Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်ရင်ခေါင်းသင်ခန်းစာမှာViden import နဲ့ print function ကိုအသုံးပြုပြီးတော့ format ရိုက်ပုံလေးပြောခဲ့ပြီ okay ဒီကောင်းမှာကျွန်တော်တို့ Python မှာ string format လုပ်ဖို့အတွက်နည်းလမ်းတွေအများကြီးရှိတယ်အားတွေကိုမိတ်ဆက်ပြီအဲ့မှာမိတ်ဆက်တဲ့ချိန်မှာ Python ဒီနှစ်မျိုးရှိတယ်ဗျ Python 2နဲ့ Python 3ဆိုပြီးရှိတယ်ဟုတ်မလားနောက်ဆုံးပေါ်နည်းပညာနဲ့နောက်တော့ old formatting ပေါ့နော်နောက်ဆုံးပေါ် style နဲ့အရင် style တွေဆိုပြီးရှိတယ်ဟုတ်လားအဲ့မှာကျွန်တော်ကဒီအောက်ဆုံးအားလုံးကကျွန်တော်6ခုကျွန်တော်ပြုစုထားတယ်အောက်ဆုံး3ခုဒီ3တော့3နဲ့3လို့ရတယ်ဒါပေမဲ့နည်းတယ်အပေါ်ဆုံး3ခုဒီအသုံးများတယ်များပြီမဲ့သူအောက်ဆုံးအကောင်ကအသုံးများမယ်ကျွန်တော်3ပိုင်းထားတယ်ဟုတ်လားအဲ့ကိုကျွန်တော်တခုအဲ့ဆိုကျွန်တော်မေးတယ်ရှာအဲ့ဆိုမင်းရောငါတို့နောက်ဆုံးပေါ်နီးပညာတခုပဲသင်လိုက်ပါလားဒါဆိုနောက်ဆုံးထွက်နေတဲ့ F string ပဲဟုတ်လားဒါ Python 3.6ကြာမှာပေါ်လာတယ်ကွာဒီကောင်ကိုကြီးပိတ်လေးလာလို့ရတယ်ဒါမှကျွန်တော်ဒါလေးပါစတိလောက်ပြောမယ်ဒီလိုအစင်တိုင်းလေးပြောမှဒီကောင်းရရင်ရှော့ရှူနားလဲသွားလိမ့်မယ်ရှော့ရှူဆိုပိုနားလဲသွားလိမ့်မယ်โอเคနော်ကဲဆိုတော့လုံးလုံးစင်ဒီကောင်ကိုစကြည့်အောင်ဟုတ်လား Python မှာကျွန်တော်တို့ string တွေ format လုပ်ဟုတ်ပြီနော် format ရိုက်ဖို့အတွက်ဒီနည်းတွေရင်ပြောမယ်ဟုတ်လား built-in format function ဆိုတာရှိတယ် built-in function ပဲနော်ဘာမှလုပ်စရာမလိုတဲ့ built-in function ရှိတယ်နောက်တစ်ခုကျွန်တော်တို့တခြားကျွန်တော်တို့ရှေ့မှာသင်ခဲ့တဲ့ string နဲ့ပတ်သက်တဲ့ method လေးကျွန်တော်တို့မှာ adjust တို့ဟုတ်နော်ဟုတ်လား adjust တွေပါတယ်ရှိတယ် zip file တွေပါတယ်ရှိတယ် okay အဲ့ဒါနောက်တစ်ခုကျွန်တော်တို့ string template ဆိုတာရှိတယ်အဲ့ဒါလည်းကျွန်တော်တို့ built-in string ပဲဟုတ်လား string module တွေက built-in string module က template ဆိုတဲ့ object ကိုကျွန်တော်တို့ယူပြီးတော့သုံးတာနမူနာအနေနဲ့ဒါအဲ့ဆိုရင်တော့ဒီ3ခုကိုကျွန်တော်ကောင်းကောင်းမပြောတော့စတိလောက်တော့ဒီသင်ခန်းစာမှာပြောမယ်ကဲကြည့်မယ် okay မနော် okay နော်ကဲဆိုတော့ဒီ3ခုကိုဒီဟိုနမူနာပြမယ်နမူနာပြဖို့တော့ကျွန်တော်ဒီမှာကြည့်မယ်ဒီ built-in format function ကျွန်တော်နမူနာရင်ပြကြည့်မယ်ဒီတိုင်းကာစာချပြီးတော့ control space နှိပ်ကြည့်လိုက်ဒါဒီ built-in function တွေသူပြလိုက်မယ်ဟုတ်ပြီနော် built-in function တွေသူပြလိုက်မယ်ကြည့်မယ်format function တွေ့လား format function ရှိတယ်ဟုတ်လားအဲ့ function ကိုကျွန်တော်လေ့လာမယ်ပြီးနမူနာတော့သူ့မှာရှေ့မှာ value ကိုထမဲ့ value နောက်မှာ format space equal ဆိုပြီးတော့လောလောဆယ်သူပါတော့ default အနေနဲ့ဘာကြီးထည့်ထားလဲပုံမှန်ပဲဘာမှထည့်မထား format space နော်ရိုး value ဒီတိုင်းပဲထုတ်မယ်ဆိုတိုင်းပဲထုတ်မယ် format space ထည့် format space တိုင်းထုတ်မယ်ဟုတ်ပြီနော် okay အဲ့ဆိုတော့ဒီကောင်ကိုမထည့်သေးဘူး variable name တစ်ခုယူလိုက်မယ် number တစ်ခုပဲယူလိုက်မယ်နော် number ချ string ချတူတူပဲဒီထည့်အတိုင်းပဲတော့1.2 345ပေါ့နော် number ကိုဒသမဘယ်နှလုံးတော့ဒသမနာမှာ gain လေးလုံးရှိတယ် 1.2345 ဆိုကျွန်တော်ထုတ်မယ်ကဲဆိုတော့ nan ဒီမှာ nan ကိုဒီတိုင်းပလိန်ထုတ်ကြည့်မယ် format nan တိုင်းထုတ်လို့မရဘူးနောက်တော့ print ထုတ်အောင်မလဲဟုတ်တယ်နော် print format nan ဆိုတော့ nan ကိုဒီတိုင်းပဲဘာမှ format မရဘူးဒီတိုင်းပဲထုတ်တာကြည့်မယ် run မယ် run module ပုံမှန်ဒီတိုင်းပဲလေးလုံးပဲကြာကဲဆိုတော့ format ရိုက်ပြီးတော့ထိန်းချုပ်ပြီးတော့ထုတ်မယ်ဟုတ်နော်မထိန်းမချုပ်ဘဲနဲ့ထုတ်လိုက်တာထိန်းချုပ်ဘယ်လိုထုတ်မှလဲဒီမှာ comma သူ့ရဲ့ parameter တစ်ခုထည့်မယ် format space တပတ်ကြည့်ကိုကြိုက်သလိုထည့်လို့ရတယ်ဒီ format space နီးပညာတွေအများကြီးရှိတယ်ကျွန်တော်အဲ့ဒါကိုဒီ percent modulus operator သုံးပြီးလုပ်တဲ့ဟာနဲ့ကျွန်တော်တို့ string.format method ရဲ့ f string ရဲ့အကြောင်းမှာကျွန်တော်ပြောမယ်ဟုတ်ပြီနော်အဲ့လောဆယ်ဒီကောင်လေးကိုဒီတိုင်းလေးပဲထားတယ်ကျွန်တော် .2 ဆိုတဲ့အဓိပ္ပာယ်ဒီကန့်တက်လိုက်တာဒသမနောက် gain နှလုံးထဲပါဆိုပြီးကန့်တက်လိုက်တာ okay မနော် .2 ဆိုပြီးတော့ကျွန်တော်ကန့်တက်လိုက်F မထည့်သေးဘူး F မထည့်သေးဘူးကျွန်တော် run ကြည့်အောင်မယ် .2 ဆိုပြီးတော့ကန်တက်လိုက်တယ် run မယ်သူဘယ်နှလုံးမှထည့်တော့ 1.2 ဆိုပြီးအဓိပ္ပာယ်မတူဘူးနော်အဓိပ္ပာယ်မတူဘူးနော် .2 ဆိုပြီးထွက်လိုက်တာဘာပဲထွက်တော့ 1.2 ပဲထွက်တယ်ကြည်တာမနော်ဟုတ်တယ်လေအဓိပ္ပာယ်ကနှလုံးမဲသူထွက်မှာဟုတ် 1.2 okay .2f ဆိုပြီးထည့်မယ်အဓိပ္ပာယ်ဒီ floating point တန်ဖိုး .2f ပါဆိုပြီးတော့သူပြောလိုက်တယ် run မယ်ဒါဒီ built-in format method ရှိတယ်ဆိုတော့ကျွန်တော်ပြတယ်နော် run okay ဟောတူသေးလားမတူတော့ဒသမနောက် gain ဘယ်နှလုံးထွက်နှလုံးထွက်တယ်ပုံမှန်ဒီသူက format တွေရဲ့သဘောတဘာဝဒီ default အနေနဲ့ဘာတွေလဲဆို string data type တွေအကုန်လုံး string data type အနေနဲ့အခုဒီမှာကဏန်းထည့်မယ်သူဒီကဏန်းလို့သူမမြင်ပါပဲတော့ string လို့ပဲသူမြင်တယ်အားကြောင့်လို့နှလုံးစာဆို string နှလုံးစာဆို 1.2 ဆိုပဲသူထွက်တယ် okay မနော်ဒီမှာကျတော့ floating point မှာလို့ပြောလိုက်မှသူဒီကဏန်းမှာ floating number မှန်းသိပြီးတော့ 1.23 ဆိုဒသမနောက် gain နှလုံးနဲ့ထွက်တယ်ဒါဒီကျွန်တော်တို့ built-in bar function လဲဆိုရင် format functionကဲအဲ့ဒါဆိုရင်ဒါကျွန်တော်တို့ဒီနန်ဒါလေးပဲပြတာဒီရဲ့နာမှာဟုတ်လားဒီ quotation ရဲ့ဂျားထဲမှာအများကြီးထည့်လို့ရတယ်ဗျာ okay မနော်အဲ့ဒါလေးကိုကျွန်တော်ဒီဟာလေးသင်ရင်းထဲမှာအခုနားထောင်နေတဲ့လေ့လာနေတဲ့သူမှတ်သားပေးပါ
okay အဲ့ဆို built in format function ဒီ adjust တွေပါတယ်ကျွန်တော်မပြောတော့ဘူးဟုတ်ပြီနော် DUR ဆိုရင်လည်းကျွန်တော်မရေးတော့ဒီနမူနာလေးပဲကြည့်လိုက်ဒီမှာ template ဆိုပြီးတော့object တီဆောက်လိုက်တယ်ဆောက်ပြီးတော့အဲ့ template ကို substitute ဆိုပြီးအစားထိုးလိုက်တယ် who နေရာမှာပါထိုး tim ထိုး what နေရာမှာcompat ဟိုထိုးဒါကျွန်တော်ဒါဘယ်လိုပြောရမလဲဒါဟာ official documentation နဲ့ဥပမာလေးကို copy လေးကူးပြီးတော့ဒီဘက်ကိုလာထည့်ပြီးတော့ပြဟုတ်လားနမူနာမစင်းစားခြင်းလို့ဟုတ်ပြီနော်ဒါကျွန်တော်တို့ official documentation တွေကိုလည်းသွားလေ့လာလို့ရတယ်ဒါတွေ့လိမ့်မယ်ဟုတ်ပြီနော်အဲ့ဆိုတော့အရင်မကြီးတဲ့မဟုတ်သုံးလို့ရတဲ့၃မျိုးရှိပြီ okay အဲ့ဆိုနောက်တစ်ခေါက်သင်ခန်းစာမှာကျွန်တော်တို့တစ်ခုချင်းသွားမယ် modulus operator ကိုသုံးပြီးတော့ string တွေကိုဘယ်လို format ရိုက်မလဲ string.str.format method ကိုသုံးပြီးဘယ်လို format ရိုက်မလဲဆိုတာကိုသွားမယ်နောက်ဆုံးအနေနဲ့ဒီကောက်ကိုသွားမယ်ဟုတ်နော်ဒါလောလောလတ်ခက်ပေါ်နီးပညာ okay မလား okay thank you ဗျာ